လူကြီးတွေကျမတို့ငငယ်တုန်းကပြောတာလေးတခုတော့ရှိတယ်တချို့တော့မှတ်မိပါဘူးသူကစိတ်ရင်းလေးတော့ကောင်းပါတယ်ပါဇက်ကတော့အပေါက်ဆိုးတယ်ပေါ့နော်ပါဇက်ကဝစီရသိမ့်မကောင်းဘူးဆိုပြီးတော့ပြောလို့ရှိတော့သဘောတော့ကောင်းတယ်ပါဇက်ကအပေါက်ဆိုးတယ်ဆိုတာကအဲ့ဒီနှစ်ခုကကျမတို့ဟာမိုနီဖြစ်မယ်သူစကားမျိုးကမိသားစုထဲမှာတယောက်ယောက်ကိုသူတို့ဘက်ကကာဗာလုတ်ပေးခြင်းနဲ့ဒါမှမဟုတ်ရင်အဲ့ဒီမိသားစုဝင်ကသူတို့အပေါ်မှာတခုခုလုတ်ပေးထားတယ်ဂျေဇုရှိတယ်ဆိုတဲ့ခါကျရင်တခုခုဖြည့်ဆည်းပေးထားရပေါ့နော်ပတ်စံနဲ့ပဲဖြစ်ဖြစ်အထူးသဖြင့်ပတ်စံနော်မိသားစုဝင်ထဲမှာပတ်စံရှိတဲ့သူတယောက်ရှိရဆိုရင်ဒီလူကအပေါက်ဆိုးရဆိုရင်တော့မှဒီမိသားစုဝင်ထဲဘယ်လိုကာဗာလုတ်ကြလဲဆိုတဲ့ခါကျတော့သဘောကောင်းပါတယ်အပေါက်လေးပဲဆိုးတာစကားတော့ဆိုးတယ်ဒါပေမဲ့သဘောကောင်းတယ်နော်This is a relationship day. Difficult to get a relationship day. Toxic to get a relationship day. ဒီအကြောင်းကိုကျွန်မနည်းတွေ့လာဆိုတဲ့အခါမှာဒီနှစ်ခုကလုံးဝကိုင်းရင်မှုမရှိဘူး။သဘောကောင်းတဲ့သူကသူထွက်တဲ့ဇကားတွေကလည်းအရေးသုံးပါးကိုနားလည်တဲ့ဇကားတွေပဲဖြစ်နေလိမ့်မယ်။ဆိုတော့လို့ပြောလို့ကျွန်မလည်းအငြင်းတန်းအတွေးကြီးက positive ဖြစ်နေတာဆိုတော့လည်းတစ်ခါကလေးတော့လည်း positive မဖြစ်ဘူး။ကားမောင်းနေ၊ကားပေါ်မှာဆိုရင်တချို့ကိုရှေ့ကဖြတ်သွားရဆိုရင်ဟာအတုံးမကြလိုက်တာဟိုစိတ်ထဲကတော့နောက်ပိုင်းမှာဘလို့ပြင်ပြီးတော့ပြင်လဲဆိုစိတ်ထဲကဖြစ်သွားတယ်ဆိုရင်တော့ဗဇက်ကနေမထွက်မရဗဇက်ကနေပြီးတော့ negative တက်နေတဲ့လောက် negative ကိုမထွက်မရကျွန်မချိန်တယ်အရင်တစ်ခါကဗီဒီယိုတစ်ခုမှလည်းကျွန်မပြောခဲ့တယ်ကျွန်မရဲ့စကားလုံးတွေကချိန်စားလို့ပဲ spell လို့ပဲအဲ့တော့ကောင်းတာပြောတယ်ဆိုရင်ကိုယ်ပတ်ဝန်းကျင်မှာကိုယ့်ရဲ့ energetic feel မှာကောင်းတာဖြစ်လာတယ်ပြောလိုက်တဲ့စကားလုံးကအရေးသုံးပါးနားမလည်ဘူးသူများကိုမျက်နှာစိတ်ချင်တယ်ထိကြိုက်စိတ်ချင်တယ်ဝေဖန်တယ်ဆွဆွဲတယ်ဆိုတဲ့အခါကျရင်ကိုယ့်ရဲ့ energetic feel မှာလည်း negative effects ဖြစ်လာတယ်သဘောတော့ကောင်းပါတယ်ပါဇက်ကတော့ဆိုးတယ်အပေါက်ကတော့ဆိုးတယ်ဆိုတဲ့အရာကမရှိပါဘူးရှင်ကိုယ့်ကိုလူကြီးတွေကပဲဖြစ်ဖြစ်အဲ့လိုပြောရဆိုတဲ့အခါမှာသူတို့ကဒီမိသားစုဝင်တယောက်ကိုကာကွယ်ပေးခြင်းနဲ့ဒီမိသားစုဝင်တယောက်ရဲ့ behavior တခုသိပြီးတော့ကောင်းတဲ့အကျင့်တော့မဟုတ်ဘူးเนาะလူတွေကိုနိမ့်မင်းစားဆက်ဆံတဲ့လူတယောက်လည်းဖြစ်မယ်ဆိုကိုယ့်ကိုဖြေလျှော့တယ်လို့နဲ့ကိုယ့်ဘက်ကလူတယောက်ကိုကာကွယ်ပေးနေတယ်ဆိုတာလေးကိုသိလို့ပဲလူတိုင်းတော့ perfect မဖြစ်ဘူးကိုကိုယ်တိုင်ကသဘောတော့ကောင်းတယ်အပေါက်တော့ဆိုးတယ်ဆိုပြီး comment ရဘူးရဲ့ဆိုတဲ့ခါချင် open your heart ကိုယ့်နှလုံးသားကိုတိကျပို့ပြီး open ဖြစ်ဖို့လိုတယ်အမြင်ကျဲဖို့လိုတယ်ကိုပြောတဲ့စကားတွေကအရင်သုံးပါးနားလည်ဖို့လိုတယ်သူများအကြောင်းကိုမသိဘဲနဲ့ကိုယ့်ရဲ့စိတ်ထဲမှာရှိတဲ့ချင်းနေယူစားချက်နဲ့ဝေဖန်လို့မရဒီအကြောင်းလေးကို FMC Power and Many Outbreak မှာကျွန်တော်ပြောတော်တော်များများက relatable ဖြစ်ရတယ်ကျွန်တော်တို့ငငယ်တော့တော်တော်လေးကိုချင်းထည့်ခံခဲ့ရတာဒီတစ်ခါ FMC က Oh my god it's so powerful အခေါက်တိုင်းကတော့ကျွန်မကတော့ powerful ဖြစ်တယ်လို့ပြောမှာပဲ but ဒီတစ်ခါမှာဒီလာ join တဲ့ participant တိုင်းမှာသူတို့မှာ shift ဖြစ်ကုန်တယ်ပေါ့နော် the energy is shifting everything's moving ဆိုတဲ့အခါကျတော့ကျွန်မကတော့ဒါ2024ခုနှစ်မှာကျွန်မနောက်ဆုံးလုပ်တဲ့ FMC လည်းဖြစ်တဲ့အတွက်ကြောင့်အဲ့ဒါလေးကို join စေချင်တယ်နောက်ပြီးတော့ကျွန်တော်တို့ calling back your power အဲ့ဒီအရှေ mentor လေးကိုနားထောင်ခြင်းဆိုတဲ့အခါကျရင်လည်းအခု replay ကိုကျွန်မ instant access ရအောင်ပြန်ပြုတ်ပို့နေထားတယ်နော်ကျေးဇူးပါ